Hey guys, ကျမဒီနေ့ရန်ကုန်ကနေမြောင်းသွားမှာပါရန်ကုန်ကနေပြီးမြောင်းသွားဖို့ဆိုလို့ရှိရင်ကသူကကားသေးလေးစီလို့ရတယ်ပြီးတော့အောင်မင်္ဂလာတကုံအရာကနေပြီးတော့လဲ expert ကားတွေထွက်တယ်ပေါ့နော်ကျမကတော့အောင်မင်္ဂလာဝီဘီကနေသွားစီးထားတာ AR တိုင်းဘက်ကိုဒီသွားတဲ့ကားတွေရဲ့ထုံးစံတိုင်းပဲဒီလားခုံ space ကားတွေရမ်းချင်းနဲ့တော်တော်ချင်းတာပါကျမရက်ဆိုရင်ကအသက်9ပြီနှစ်ဒါပေမဲ့ကြည့်လိုက်ခုံကလို့တိုက်နေပြီကွာအဲ့တော့ထိုင်ရတာသွားလာတာပင်မန်းနေလေဒီလားကျမခီးသွားလို့ရှင်တော့ဘိုက်စားလို့ရှင်ဒေါသတအားထွက်တယ်လို့တော့ဘိုက်ရင်ဖြည့်ထားလိုက်ပြီအောင်မင်္ဂလာနေပြီးတော့တကုံအေးရာကိုသွားတဲ့လမ်းပေါ့နော်သူကတကုံအေးရာမှာလည်းဧည့်သည်ထက်ကျူသေးတော့ဂျားမှာတနာရီလောက်ကြာတယ်ကွာဒါမှမုံစားပြီးလိုက်သွားတာတကုံအေးရာတဲ့ရောက်တဲ့ချိန်မှာသူ9နာရီခွဲလောက်ဖြစ်နေပေါ့နော်တကုံအေးရာပြန်ထွက်တဲ့အချိန်ကကြာတော့ဒီမှောင်နေပြီကွာဒါဆိုလို့ရှိရင်ကျမလမ်းမှာကျမမုံစားတာကိုရိုက်တာတကယ်ရတော့ဒါပေမဲ့ဘာမှမမြင်အောင်ဘာလည်းမမြင်အောင်ဟုတ်တယ်မလားဟင်းသားမှာသူနိုင်ဝက်လောက်နားရထမင်းစားပေါ့နားတဲ့အချိန်မှာကျမအဲ့လက်ဖက်ထမင်းရိုလေးဘာစိတ်ကူးနဲ့မှစားလိုက်လဲစဉ်းစားလို့ကိုမရဘူးတကယ်ဆိုကျမဓာတ်ရက်လည်းဝင်နေတယ်ပြီးတော့လေအဲ့လက်ဖက်ထမင်းကိုစားတဲ့အချိန်မှာကွာရုပ်ကိုကြည့်လိုက်ကျမစားချင်တဲ့အရာသာလည်းမဟုတ်ဘူးပြီးတော့ပစွန်ကြောက်လည်းမပါတော့လေဒီလားအဲ့အရန်ကိုပဲဖြစ်နေတဲ့ရုပ်ကိုကြည့်လိုက်မကားပေါ်မှာလည်း9နာရီလောက်စီးထားတော့လားညောင်းတာနဲ့ဟင်းသားမှာလမ်းစင်းရှောက်ဟိုရှောက်ဒီရှောက်ကြည့်ပေါ့တယောက်တည်းသိရမလားဒါနဲ့ပြင်းနေရတယ်မှာကျမအဲ့နင်းဆိုပြန်အဲ့တော့တယောက်တည်းပဲလှုပ်လိုက်သေးတယ်တော့ပြင်းလို့ဘာမှမရှောက်လို့ကျမလေးအဲ့ဒီမြောင်မနေ့တနာရီဝင်ချင်တော့ဝင်နေပေါ့နော်ဝင်တဲ့အချိန်မှာ lockdown ဖြစ်နေပြီဆိုတော့ကားပေါ်မှာပဲအိတ်လိုက်ရတော့ကျမအိတ်လို့လည်းမရဘူးနေတာမနေ့3ခွဲကြော်လောက်ကြာတော့ကားတစ်ခါပြန်ဖွင့်ပြီးရောဒီကားကတော့ဆက်သွားမှာဆိုတော့သူသွားရပါတော့ကျမတို့ကတော့မရအောင်ဆင်းမဲ့လို့ဆိုဆင်းပြီးကြံခဲ့တယ်ပြီးတော့အိုးဝေကိုစောင့်တာပေါ့လာကြိုတယ်အိုးဝေဆရာလေးတကယ်ကောင်းတာပါဟဲ့တကယ်ပါကျမတို့လေအင်္ဂပူတော့ကလည်းဖုန်းဆက်မိတယ်ဟင်းသရာကိုမဲစီကုန်းကိုဖုန်းဆက်မိတယ်ဒီက lockdown ချိန်မတိုင်ခင်ရောက်လို့ရှိရင်စနစ်ဝင်းကျင်တော့ရောက်လို့ရှိရင်လာကြိုပြီးမယ်တဲမင်းနေအောင်ပို့ပြီးပေါ့နော်ဒါပေမဲ့ကျမတို့ကတနားဝင်းကျင်မှာရောက်တော့လာကြိုလို့သူမရတော့အမှလေသူ3နာရီခွဲပါလေလာကြိုပေးရ3နိုင်ခွဲလာကြိုပေးချင်မှလေကျမကတော့ဖုန်းဆက်မလို့သူကဆက်ပြီးလာနေပြီနော်ဆိုကြိုပေးတကယ်ကျေးဇူးတင်တာ